ညာညာညာရက်ဆက်လိုက်တာညာရဲ့ရက်ဆက်လိုက်တာငါနဲ့ဘယ်လောက်ချစ်လဲဆိုတော့နင်မသိရလားမသိချင်အောင်ဆောင်လိုက်တာလားနင်မျိုးတော့ဟောက်ခဏလေးပဲထားခဲ့တာဆိုအခုတော့ငါ့တဘွားလုံးထားခဲ့ဖို့အတွက်လက်တက်မဲ့လူတယောက်မှခေါ်လာတယ်မဟုတ်လားညာရဲ့ဘလို့ခံစားချက်ဘလို့နှလုံးသားမျိုးနဲ့ငါ့ဘုံမှာကိုလိုလိုလိုက်တာလဲဟာငါရင်ဝင်တကူလုံးမီးလောင်မြင်လို့ပြနေတယ်နင်သိရလားနင်သိရလားညာလေညာဆိုတဲ့အတိုင်းပဲညာရဲ့နေရာမှာတော့ဘယ်မှတသူဟာငါရင်ဝင်တကူလုံးစောက်ပြတ်နေပြီနင်သိလားရောက်ပါတယ်ငါခံစားချက်ငါနှလုံးသားလိုမျိုးနင်တနေ့ဝင်းမလဲပါစေနဲ့လို့ငါဆူတောင်းပါတယ်ငါဆူတောင်းတယ်အမငါနဲ့ပေါ်မှာညာခဲ့မိရတဲ့အတွက်ငါအထွေထူးတော့မရှင်းပြတော့ပါဘူးဟာဒါမဲ့လေဘာလို့တခင်ချစ်ခဲ့ရပါညာညာညာငါတို့ညာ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 မိညာရဲ့ဝီနိုငါဆိုသူပြောတဲ့ချစ်စကားလေးမောင်ငါလွင်ကျင်နာသူဆိုလည်းမရှိတဲ့မောင်တယောက်တည်းသာဒီကဘာမှာအချစ်ဆုံးနဲ့လေယုံနာတရားများပြောကညာပြီးမဖြစ်ခဲ့တဲ့ပုံပြောကောင်းငယ်မိညာရဲ့ယူရမပြတ်ခွေသူပြောသမျှယုံငယ်မိပါရဲ့ညာရာရဲ့အညာမီတဲ့ငါလုံးသားကိုခဏခဏငုံကြည့်မိကရဲ့ရက်စက်ခဲ့တဲ့အညာရဲ့မင်းလိုမရတဲ့အညာရဲ့မင်းလိုမရတဲ့အညာရဲ့အော်ရက်စက်ခဲ့တဲ့အညာရဲ့ငါတဲ့ခွဲခဲ့သလိုဒီနေ့တော့မင်းဝေလေမင်းညာအသက်ခွဲတဲ့ဒီညာမင်းတကယ်ကိုတော်လုံးလာတဲ့ညာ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 ငါတို့ညာရင်လုံးငါဆိုသူပြောဘူးတဲ့ချစ်စကားလေးတွေမုံငါလွင်ရင်နာသူဆိုလည်းမရှိတဲ့မောင်တယောက်တည်းသာဒီကဘာမှာအချစ်ဆုံးနဲ့လေယုံနာတရားများပြောကညာပြီးမြင်ချစ်ခဲ့တဲ့ပုံမျိုးကောင်းနေမိညာရဲ့
မပြတ်ကွယ်သူပြောသမျှယူငဲ့မိပါရဲ့ညာညာညာမိညာရဲ့ငါရင်ကိုခွဲမိရကလေးလာရဲ့ပြင်အညာပြီးတဲ့ငါနှလုံးသားကိုခဏခဏငုံကြည့်မိကရဲ့ရက်စက်ခဲ့တဲ့ညာရဲ့မေ့လို့မရတဲ့ညာရဲ့မေ့လို့မရတဲ့ညာရဲ့အော်ရက်စက်ခဲ့တဲ့ညာရဲ့ငါတဲ့ခွေခဲ့တယ်လို့ဒီနေ့နေ့တော့မင်းဝေလေမညာအသက်ခွဲတဲ့ပညာမိဒီကေကိုတော်လွန်လာရဲ့ အော်တကယ်ချစ်လိုက် ဘယ်လိုများပြောလိုက်တာလဲမောင်ရဲ့ဟောဒီကဘာကြီးတစ်ခုလုံးနဲ့မှာလေမောင်တယောက်ထဲကိုတော့ချစ်စမ်း ညာညာညာငါကိုညာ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 မိညာရဲ့နဲ့နဲ့မဘလို့ခံစားနေရမလဲဆိုတာငါသိပါရဲ့ကွဲပြီးသားမှန်တစ်ချက်ကိုတုံးလို့မရမဲ့တူတူတော့အမတ်တရားဆိုပြီးတင်ထားမနေပါနဲ့တော့ငါနဲ့ကဘာကြောင့်ညာခဲ့ရလိန်ခဲ့ရဆိုရတော့ငါအထွေထူးမရှင်းပြချင်တော့ပါဘူးဒီမှာငါရဲ့မင်္ဂလာဆောင်ဖိတ်စာအရင်ရှိခဲ့ဘူးတဲ့တန်ရောစင်ကိုထောက်ထားပြီးတော့ပဲဖြစ်ဖြစ်တရားရဲသားတငယ်ချင်းတွေဆိုတော့ထောက်ထားပြီးတော့ပဲဖြစ်ဖြစ်ငါမင်္ဂလာဖို့လာခဲ့နော်ကြောက်ငါတော့ ဒီကဘာမှာမောင်တယောက်ထဲကအချစ်ဆုံးလို့ပြောခဲ့တဲ့နေ့ရဲ့မင်္ဂလာပွဲငါ့ကိုတက်ရောက်စေချင်တာလားအညာကြီးစက်သိမ်းမလာတဲ့ငါရဲ့နှလုံးသားကိုနေရာလက်ပွဲစေချင်တာလားရက်ဆက်လိုက်တာအညာကြီးရက်ဆက်လိုက်တာ